နိုင်ငံရဲ့ချက်မှအလုပ်သွားလုပ်မယ်မြန်မာလုပ်သားတွေအနေနဲ့အလေးအညာမခံရအောင်လုပ်သားစီလုပ်တဲ့အေဂျင်စီတွေအကြောင်းသိထားဖို့လိုအပ်တယ်လို့မြန်မာနိုင်ငံပြည်ပအလုပ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ကပြောပါတယ်ဦးအောင်သူကသတင်းပေးပို့ထားပါတယ်ရှင် အခုလာအတွင်းမှာပဲပြည်ပကိုမြန်မာလုပ်သားတွေဆက်လုပ်တဲ့ပြည်ပအလုပ်ကံအေဂျင်စီဆက်ချောက်ခုကိုလုပ်ငန်းလိုင်စင်ပြီးပိတ်သိမ်းတာယာယီပိတ်သိမ်းတာတွေကိုအလုပ်သမားအလုပ်ကံနဲ့လူမှုဖွံ့ဖြိုးရေးကွန်ကြီးဌာနကထုတ်ပြန်လိုက်ပါတယ်။အဲ့ဒီပြည်ပအလုပ်ကံအေဂျင်စီတွေကြောင့်ပဲမြန်မာလုပ်သားတွေငွေကြေးနဲ့နာဆုံးရှုံးခဲ့ရတယ်လို့ပြည်ပနိုင်ငံတွေကိုတရားမဝင်ရောက်ရှိခဲ
ตั้วแม่ลุต้าเนี่ยนัมเบอร์1ก็ตรุติจาวะเราซีโอไม่เสร็จด้วยจริงเนาะมาเว้ยตรุตั้วแม่เนเรมาရှိတယ်โหโหอလုံးทั้งวิญญาณน่ะยงเว้ยเรมาเอเจนซี่ไลเซนส์เอเจนซี่ซีนโหကြည့်လို့ရတယ်ဆိုတော့အဲ့ဒီကနေမှတဆင့်သူဒီသူတွားမဲ့သူတွားမဲ့ဟိုနိုင်ငံကိုလွှတ်မဲ့အေဂျင်စီစီတရားဝင်လိုင်စင်ဟုတ်ပုံထားနံပါတ်1အရေးကြီးတယ်တရားဝင်လိုင်စင်ရတဲ့အေဂျင်စီဖြစ်ဖို့နံပါတ်1လိုတယ်နောက်နံပါတ်2ကဒီဒီမန်းကိုသူစိတ်မချအောင်ဆိုရင်ကျွန်တော်တို့အဖွဲ့ချုပ်ကိုတိုက်ရိုက်ဆက်သွယ်ပြီးတော့မေးမြန်းတယ်ကျွန်တော်ကအဲ့ဒါကိုပြန်ပြီးဆက်တယ်ကျွန်တော်တို့ကဒီမန်းဆိုမှတ်ခိုင်းထောက်ခံပေးလိုက်တာပေါ့သို့တော့ဒီဒီမန်းကိုထောက်ခံပေးပြီးမှဒီဒီမန်းကခိုးမှာအလုပ်သမားအတွက်အနေရရှိနိုင်မရှိနိုင်ကျွန်တော်ကဒီကနည်းနည်းလေးကျွန်တော်ကပို့တိတာပေါ့ဗျာနော်အဲ့တော့ပို့ပြီးဆုံးဖြတ်ပေးလို့ရတယ်အဲ့ဒါလေးတွေကျွန်တော်ကဟာဒါတော့ဟိုမင်းထင်တယ်လို့မဖြစ်နိုင်ဘူးဟာဒါတော့ဒီကတော့ဖြစ်နိုင်တယ်ကျွန်တော်ကခွဲခြမ်းပေးလို့ရတယ်ဒါကသူအလုပ်သမားကိုကာဝယ်ဆောင်ရှောက်ပေးဖို့ပေါ့နော်သူတို့မသွားခင်နေရပြဿနာမဖြစ်အောင်ကျွန်တော်ကလုပ်ပေးလို့ရတယ်နံပါတ်3ကတရားဝင်အေဂျင်စီတွေကမှားပြီးပြောတဲ့အတိုင်းမဟုတ်ဘူးဆိုရင်တော့သူတို့အရေးယူခံမြန်မာလူသားတွေအနေနဲ့လည်းအလို့ရှင်ဘက်ကစာချုပ်ဖောက်တာတွေရှိခဲ့ရင်အဖွဲ့ချုပ်ကိုတိုင်ကြားနိုင်တယ်လို့သိရပါတယ်ဆိုတော့တရားမဝင်တဲ့အေဂျင်စီတွေနဲ့လုပ်ရင်တော့ကျွန်တော်ဘာမှလုပ်ပေးလို့မရဘူးအဲ့တော့နံပါတ်1ကနိုင်ငံခြားကိုသွားမယ်ဆိုဒီလိုအခုမိုက်ဂရက်နေတာအားများတယ်ခိုးထွက်တဲ့လူများတယ်အဲ့ဒီခိုးထွက်တာချင်းအလို့သမားကိုကောက်ကန်စောက်ရှောက်ဖို့လုံးဝကျွန်တော်လုပ်ပေးလို့မရအဲ့တော့သူတို့ဒီခိုးမထွက်ပါနဲ့တရားဝင်သွားပါတရားဝင်သွားတယ်တရားဝင်အေဂျင်စီတွေနဲ့ပဲသွားပါတရားဝင်အေဂျင်စီတွေဒီသူပြောတဲ့အတိုင်းမဟုတ်ဘူးဟိုဒီမန်းပါအတိုင်းမဟုတ်ဘူးစာချုပ်ပါအတိုင်းမဟုတ်ဆိုကျွန်တော်တို့အချိန်မီတိုင်ရပါကျွန်တော်တို့လည်းဟိုအရေးမြူနိုင်တော့လဲကျွန်တော်တို့ကအပြစ်ပေးလို့ရတယ်အဲ့ဒီသူတို့အရေးယူဖို့အတွက်ကိုလည်းကျွန်တော်တို့ကဘုန်းကြီးဌာနကိုကျွန်တော်ကဟိုတောင်းအားပေးလို့ရတယ်ကျွန်တော်ကတင်ပြပေးလို့လည်းရတယ်ဆိုတော့ဒီဟာတွေကတော့ကျွန်တော်တို့နိုင်တဲ့ဘက်ကနေအလုံးစုံကောင်းဆောက်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဆိုလိုချင်တာတွားမဲ့အလို့သားတွေအားလုံးကနံပါတ်1ကတရားဝင်အေဂျင်စီတွေဖြစ်ဖို့လိုပါတယ်တရားဝင်အေဂျင်စီကမားပြီးသူတို့လောက်တာခိုင်းတာမတဲ့အလုံးတော့ကောင်းဆောက်ချောက်မရှိဘူးဆိုရင်တော့သူတို့အေးအေးယူအပြစ်ပေးခံရမှာပါအဲ့ဒါလေးတွေတော့သွားတဲ့လူသားတွေပြန်ထားဖို့မြန်မာနိုင်ငံကနေနိုင်ငံရဲ့6ကိုတောက်ရောက်အလုံးလောက်ကန်တဲ့မြန်မာလူသားဟာဆိုရင်နိုင်ငံလူဦးရေရဲ့9ရာခိုင်နှုန်းရှိပါတယ်စည်ရင်းစရားတွေအရတော့အိန္ဒိယနိုင်ငံတွေထဲမှာထိုင်းနိုင်ငံဟာမြန်မာရှေ့ပြောင်းအလုံးသမားအများဆုံးအလုံးလောက်ရနိုင်ငံဖြစ်ပြီးတော့အလုံးသမား2တန်းကျော်ရှိနေပါတယ်ဒါပေမဲ့အဲ့ဒီပမာဏရဲ့30ရာခိုင်နှုန်းကပဲတရားဝင်လုံသားဖြစ်တယ်လို့အလုံသမားအလုတ်ကိုင်တဲ့လူမှုဖလုံရေးဝန်ကြီးဌာနကသိရပါဗျ။ကျွန်တော်အောင်သူပါခင်ဗျာ။